အခုခေတ်မှာတော့ဒီ recording လောက်တာဒီ record ခလုတ်လေးနှိပ်ယုံပါပဲဒါမဲ့အဲ့လောက်ကြီးလွယ်တယ်လို့တော့မထင်ပါနဲ့ဆိုတော့ကျွန်တော်ဒီ record ခလုတ်ကိုနှိပ်ပြီးဆိုတာနဲ့ကျွန်တော်ကဒီအတန် level ဘယ်မှာရှိလဲဆိုတာကိုဒီမီတာနဲ့တိုင်းရပါတယ်ပြီးတော့ကိုလိုချင်တဲ့အတန်အထူးသဖြင့်ဒီ standard အတန်ကိုရဖို့အတွက်ကိုကတစ်ချိန်လုံးဒီအတန်ကိုအလျှော့အတင်းလုပ်ပေးရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီ standard audio level ဘယ်မှာရှိလဲဆိုတော့ဒီမီတာလေးကိုကျွန်တော်ပြချင်ပါတယ်အဲ့ဟာလေးကိုတစ်ချက်ကြည့်ကြည့်လိုက်ပါနော်ကျွန်တော်တို့ recording လုပ်မဲ့အတန်ရဲ့ level ကို monitor လုပ်ဖို့အတန်မီတာကိုလေ့လာကြည့်အောင် DAW မှာပါတဲ့မီတာတော်တော်များများကို decibel unit နဲ့တိုင်းတာလေးရှိပါတယ်အခုမြင်ရတဲ့ Pro Tools ရဲ့မီတာကိုကြည့်မယ်ဆိုရင်တော့ -60 dB ကနေ 0 dB အထိရှိတာကိုတွေ့ရမှာဖြစ်ပြီးတော့ဘေးမှာရှိတဲ့ gain တင်မြင့်မဲ့ fader ကိုတော့ +12 dB အထိတင်လို့ရတာကိုတွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ audio meter ကိုအခြေခံအားဖြင့်3မျိုးပိုင်းခြားထားပါတယ် -20 dB အောက်ရှိတဲ့အတန် level ကို floating level လို့ခေါ်ပါတယ်-15 dB ကနေ -5 dB အတွင်းရှိတဲ့အတန်ကို master level လို့ခေါ်ပြီး0 dB ကျော်သွားတဲ့အတန် level ကို peak level လို့ခေါ်ပါတယ်အရောင်အားဖြင့်တော့ floating level ကိုအစိမ်းရောင်သို့မဟုတ်အပြာရောင်သတ်မှတ်လေးရှိပြီး master level ကိုအဝါရောင်သတ်မှတ်ကpeak level ကိုတော့အနီရောင်သတ်မှတ်ပါတယ်ဒါကတော့ -18 dB ကအတန် level ဖြစ်ပါတယ်ဒါကတော့ -6 dB လောက်ရှိတဲ့အတန် level ပါကျွန်တော်တို့ recording လုပ်မယ်ဆိုရင်အတန် level ကို master level ဖြစ်တဲ့ -15 dB ကနေ -5 dB အတွင်းဝင်အောင်လုပ်ပေးဖို့လိုပါတယ်-5 dB ကနေ0 dB ကိုတော့ mix down နဲ့ master အတွက်ခြံထားရမှာဖြစ်ပါတယ်ကျွန်တော်တို့ပြီးခဲ့တဲ့ tutorial မှာလေ့လာခဲ့တဲ့ home sound recording studio setup အတိုင်းအခု sound recording ကိုလုပ်သွားမှာဖြစ်ပါတယ်ပထမဆုံး small diaphragm condenser microphone နှလုံးနဲ့ acoustic guitar recording ကိုလုပ်သွားမှာဖြစ်ပါတယ်အဲ့တော့ရှေ့က tutorial မှာဖော်ပြခဲ့တဲ့ home sound recording studio setup အတိုင်း connection တွေကိုပြုလုပ်ပြီးပြီဆိုရင်ကျွန်တော်တို့ recording လုပ်မဲ့ computer ကိုဖွင့်ကြည့်လိုက်ရအောင်ပထမဦးဆုံး computer နဲ့ audio interface ရဲ့ချိတ်ဆက်မှုကိုအရင်ပြုလုပ်အောင်မှာဖြစ်ပါတယ်ကျွန်တော်ကတော့ Mac သုံးတဲ့အတွက် desktop မှာရှိတဲ့ tools bar အဲ့ဒီကနေ system preference အဲ့ဒီကနေတစ်ဆင့် sound ကိုသွားမှာဖြစ်ပါတယ် sound မှာ input output sound effects စတဲ့ function 3မျိုးရှိပါတယ်အဲ့ဒီ function 3မျိုးစလုံးကိုအခုသုံးမဲ့ audio interface ဖြစ်တဲ့ audio box USB 96ကိုရွေးပေးရမှာဖြစ်ပါတယ်ပြီးရင် Pro Tools ကိုစပြီးဖွင့်လို့ရပါပြီဒါကတော့ကျွန်တော်သုံးထားတဲ့ plug-ins တချို့ကို assign ပေးရတာဖြစ်ပါတယ်အဲ့ဒီမှာကျွန်တော် project ကိုတည်ဆောက်ဖို့အတွက်ပထမဦးဆုံး create ကို click လုပ်မယ်ပြီးရင် project နာမည်ကိုပေးမယ်quality မှာတော့ sample rate ကို 48 kHz ထားပြီးတော့ bit rate ကို 24 bit ထားမှာဖြစ်ပါတယ် Pro Tools မှာ sample rate အများဆုံး 192 kHz အထိရှိပြီးတော့ bit depth အများဆုံး32 bit အထိရှိတာကိုလည်းတွေ့ရမှာဖြစ်ပါတယ်အဲ့ဒါပြီးရင်တော့ project ကိုသိမ်းမဲ့ location ကိုရွေးပေးရပါမယ်ပြီးရင် Pro Tools window တက်လာပါပြီအဲ့ဒီမှာအပေါ်ဆုံးက menu bar ထဲကနေပြီးတော့
track new recording လုပ်မှာကတော့ left right stereo track ဖြစ်တဲ့အတွက်ကြောင့်မလို့ stereo track ကိုရွေးပေးပြီးတော့ create လုပ်ရပါမယ်ပြီးရင်တော့ track နာမည်ကိုပေးရမယ်ပြီးရင် DAW နဲ့ audio interface ကို connection ပြုလုပ်ရပါမယ်အဲ့ဒါကို setup ထဲက playback engine အဲ့ဒီထဲမှာ audio box USB 96 ကို select လုပ်ပေးရပါမယ်ဆိုတော့ setup ထဲက hardware ကိုပြန်စစ်ရင်လည်း audio box USB 96 ကိုရပြီးသားဖြစ်သွားပါလိမ့်မယ်အဲ့ဒါပြီးရင် recording လုပ်ဖို့အတွက် input output IO တွေကို assign ပေးရပါမယ်setup ထဲကိုတွားပြီးတော့ IO ကို click လုပ်လိုက်ပါအဲ့ဒီမှာ output က output left output right ဖြစ်တယ်လို့ input ကလည်း input 1 2ဖြစ်ရမှာဖြစ်ပါတယ်အဲ့ဒီကနေ Pro Tools ရဲ့ mixer track ကိုတွားပြီး IO section မှာ input ကို input 1 2ရွေးပေးပြီး output ကိုလည်း output 1 2 stereo ကိုရွေးပေးရမှာဖြစ်ပါတယ်ပြီးရင် recording လုပ်ဖို့အတွက် input signal level ကိုစစ်ဆေးရမှာဖြစ်ပါတယ် recording assign လေးပေးလိုက်ရင်အသံ level ကိုမြင်ရကြားရမှာဖြစ်ပါတယ်အဲ့ဒီမှာကိုလိုချင်တဲ့ level ရအောင် gain ကို mixer ပေါ်ကနေပဲချိန်ပေးဖို့တင့်တော်ပါတယ်standard sound recording level ကတော့ decibel unit dB unit မှာဆိုရင်တော့ -15 ကနေ -5 အတွင်းရှိသင့်ပါတယ်အဲ့ဒါကြောင့်ကျွန်တော် recording လုပ်မဲ့ level ကိုအဲ့ဒီအတွင်းဝင်အောင်ချိန်ပေးရမှာဖြစ်ပါတယ် left right နှစ်ဖက်စလုံးညီအောင်လည်းချိန်ပေးဖို့လိုအပ်ပါတယ် 0 dB ကျော်သွားရင်တော့မီတာကအနီရောင် clip အနေနဲ့သတိပေးပါလိမ့်မယ်ဒီလိုနဲ့ကျွန်တော် recording လုပ်ဖို့ ready ဖြစ်ပြီဆိုရင်ဒီသချင်းအတွက် tempo ကိုသတ်မှတ်ပေးရပါမယ်အဲ့ဒီမှာတော့ musician က tempo 130 bpm သတ်မှတ်ပေးထားတဲ့အတွက်ကြောင့်မလို့ကျွန်တော် tempo ကို130 bpm ထားပေးရမှာဖြစ်ပါတယ်ပြီးရင် record စယူလို့ရပါပြီ
recording လုပ်တဲ့အတော်အတွင်းမှာသတ်မှတ်ထားတဲ့ audio level အတွင်းဝင်အောင် meter ကိုတစ်ချိန်လုံး monitor လုပ်ပေးရမှာဖြစ်ပြီးတော့ mixer ပေါ်က fader နဲ့အတိုးအလျှော့လုပ်ပေးရမှာဖြစ်ပါတယ်ပြီးတော့နားကလည်းသချင်းကိုနားထောင်ပေးရပါမယ်ဒီ acoustic guitar recording လုပ်ပြီးတဲ့အခါမှာတော့တချို့နေရာလေးတွေမှာ peak ဖြစ်နေတာကိုတွေ့ရပါမယ် peak လည်းမဖြစ် level လည်းသတ်မှတ်ထားတဲ့အတိုင်းဝင်ရင်အကောင်းဆုံးဖြစ်ပါလိမ့်မယ် acoustic guitar ကို recording လုပ်ပြီးပြီဆိုရင် vocal ကိုဆက်ပြီးတော့ recording လုပ်ရမှာဖြစ်ပါတယ် vocal အတွက်တော့ကျွန်တော် large diaphragm condenser microphone တစ်လုံးနဲ့အရှိမ setup လုပ်ခဲ့တဲ့ connection အတိုင်း recording ပြုလုပ်သွားမှာဖြစ်ပါတယ်ပြီးရင် computer audio interface နဲ့ Pro Tools ကိုလည်းအရှိအလုပ်ခဲ့တဲ့အတိုင်း setup လုပ်ပေးရမှာဖြစ်ပါတယ် Pro Tools ကို launch လုပ်ပြီးဆိုရင်တော့နောက်ထပ် stereo track တစ်ခုကိုခေါ် track ကိုနာမည်ပေး I/O တွေကိုစစ်ဆေး record အဆိုင်ပေးပြီးတော့ recording ထပ်လုပ်လို့ရပါပြီအဲ့ဒီမှာတော့အပေါ်က recording လုပ်ထားတဲ့ acoustic guitar track ကို mute လုပ်ထားပေးနိုင်တော့ပိုကောင်းပါတယ်Someone said, like it for the taking, here I with my hand down, waiting for the right. I've been living on my great expectation. What good is it when I'm stumbled here, and the world just passes by? Where are the signs to get me out of this place? If I should stumble on my moment in time, how will I know? If this story written on my face doesn't show I'm strong enough to walk on water, smart enough to come in out of the rain, or am I a fool going where the wind blows, where the wind blows?ဒီလိုနီးနဲ့ကြံတဲ့မြည်သည့်အသံကိုမဆိုဆက်လက် recording လုပ်နိုင်ပါတယ်ကျွန်တော်တို့စီမှာ microphone audio interface computer studio monitor မရှိဘဲနဲ့ smartphone တစ်လုံးနဲ့ multi tracks recording ကိုဘယ်လိုလုပ်လို့ရလဲဆိုတာကိုပြောပြပေးမှာဖြစ်ပါတယ်ပထမဦးဆုံးကျွန်တော်တို့ smartphone ကိုဖွင့်လိုက်ပါ
ကျွန်တော်ကတော့ iPhone 3နဲ့အတွက် iPhone နဲ့ပဲရှင်းပြပေးသွားမှာဖြစ်ပါတယ် Android ဖုန်းတွေကိုလည်းအသုံးပြုလို့ရပါတယ်ဒီတော့ပထမဦးဆုံးကျွန်တော်တို့သုံးမဲ့ smartphone ကို online တက်လို့ရအောင် Wi-Fi သို့မဟုတ် cellular ကို on လိုက်ပါပြီးရင် App Store ဒါမှမဟုတ် Google Play Store ထဲသွားလိုက်ပါအဲ့ဒီမှာ N-Track Studio 9 ကို search box ထဲမှာရိုက်ထည့်ပြီးတော့ download လုပ်လိုက်ပါdownload လုပ်ပြီးတဲ့အခါမှာတော့ apps ကို open လုပ်လိုက်ပါအဲ့ဒီမှာ N-Track 9 would like to access the microphone မှာ OK ကိုရွေးပေးပါပြီးရင်မဝယ်ချင်သေးဘူးဆိုရင်တော့ use free edition ကိုရွေးလို့ရပါတယ်အဲ့ဒါပြီးရင် start your song page မှာ record audio ကိုရွေးပေးပါအဲ့ဒီမှာ project window ပေါ်လာပါလိမ့်မယ်ကျွန်တော်တို့အသုံးပြုရပို့ပြီးလွယ်ကူအောင်ဖုန်းကို vertical view ကိုချိန်ပြီးရင်ပိုကောင်းပါတယ်ပြီးရင် tempo ကိုချိန်ပေးဖို့အတွက်အောက်ဘက် tools bar အပေါ်က metronome icon ကို tap လုပ်လိုက်ပါပြီးရင် tempo bpm ကိုထပ်ပြီးတော့ tap လုပ်ပြီးတော့ကိုသုံးချင်တဲ့ tempo ကို assign ပေးလို့ရပါတယ်ကျွန်တော်ရဲ့ဒီ project ကတော့ tempo 110 bpm နဲ့ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်110 bpm ကိုပြောင်းပေးမှာဖြစ်ပါတယ်ပြီးရင်အလဲတဲက tempo ရဲ့ power ကိုလည်း on ပေးရမှာဖြစ်ပါတယ် headphone ရဲ့အသံကိုတင်မယ်ပြီးရင်ကို recording လုပ်မဲ့ acoustic guitar ရဲ့အကောင်းဆုံးအသံထွက်မဲ့နေရာကို smartphone ရဲ့ microphone နဲ့တည်တည်ချာချာ placement ပေးရမှာဖြစ်ပါတယ်အရင်ကြီးကတ်ထားရင်တော့ smartphone မှာပါဝင်တဲ့ built-in microphone ရဲ့ diaphragm ကခံနိုင်ရင်မရှိတဲ့အတွက်ကြောင့်မလို့ distortion ဖြစ်နိုင်ပါတယ်ကို recording လုပ်တဲ့အသံကိုသေချာကြားရဖို့လဲဖုန်းရဲ့ headphone out ကနေ headphone ကိုအသုံးပြုပြီးတော့ recording လုပ်ရမှာဖြစ်ပါတယ် ready ဖြစ်ရင်တော့ recording စလုပ်လို့ရပါပြီဂီတာကို recording လုပ်ပြီးလို့ vocal အတွက်နောက်တစ် line recording ထပ်လုပ်ဖို့အောက်ဘက်မှာရှိတဲ့ tools bar ညာဘက်ထောက်နားမှာရှိတဲ့ music note စာရွက်နဲ့ plus ပုံစံ icon လေးကို tap လုပ်ပေးရမှာဖြစ်ပါတယ်။အဲဒီကနေ add audio track ကိုရွေးပေးပါ။အဲဒါဆိုရင် track နောက်တစ်ခုရပါမယ်။ recording ထပ်မလုပ်မီအတန် level ကိုချိန်ပေးလို့ရအောင်
ထပ်ခေါ်လိုက်တဲ့ track အသစ်ရဲ့ဘယ်ဘက်တောက်မှာရှိတဲ့မြားလေးကိုနှိပ်ပေးလိုက်ပါအဲ့ဒီမှာ solo mute record enable monitor audio level fader အစရှိတဲ့ function လေးတွေကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒီကနေ audio level ကိုအတင်ချလုပ်လို့ရပါတယ် ready ဖြစ်ပြီဆိုရင်တော့ recording စလုပ်လို့ရပါပြီSomeone said, like it for the taking, here I with my hand down, waiting for the right. I've been living on my great expectation. What good is it when I'm stumbled here and the world just passes by? Where are the signs to get me out of this place? If I should stumble on my moment in time, how will I know? If this story written on my face doesn't show I'm strong enough to walk on water, smart enough to come out of the rain, or am I a fool going where the wind blows, where the wind blows?ဒီလိုနီးနဲ့နောက်ထပ် tracks တွေကိုခေါ်ပြီးတော့ smartphone နဲ့ multi tracks recording လုပ်လို့ရပါပြီ Okay အဲ့တော့ဒီဗီဒီယိုကြည့်ပြီးတော့အားလုံး recording လုပ်တက်လောက်ပြီးတင်ပါတယ်ဆိုတော့ကျွန်တော်ဒီ recording နဲ့ပတ်သက်တဲ့ assignment တွေတခုပေးချင်ပါတယ်ဒီ assignment ရဲ့ paper ကတော့အောက်မှာရှိရဲအားလေးတော့တစ်ချက်ကြီးလိုက်ပေါ့နော်ပြီးတော့နားမလည်ရင်ကျွန်တော်ဒီပြန်ပြီးတော့မေးလို့ရတယ်ပေါ့နော်ဆိုတော့ဒီနေ့ကျွန်တော်ပြောပြခဲ့တဲ့ဒီ recording နဲ့ပတ်သက်တဲ့ဒီသင်ခန်းစာကိုအကုန်လုံးနားလည်မယ်လို့ကျွန်တော်ထင်ပါတယ်ခေ၍တခြားမေးစရာရှိရင်လည်းကျွန်တော်ဒီ feedback session မှာပြန်လည်ပြီးတော့ရှင်းပြပေးသွားမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်